ဘလိုပုံစံဝင့်ရင်ကြိုက်လဲကြိုက်ပါတယ်သူဘလိုဘယ်တိုင်းမဲ့ဘွားမှာတတိယဆုံးကတော့ကျွန်တော်တို့ပထမဦးဆုံးတွေ့တွေ့ချင်းဆူရှိဆိုင်မှာလုံးလုံးတော့ကီမိုနိုဝိဝတ်ကြောင်အမြဲတတိယရတယ်နော်လှလို့မဟုတ်ဘူးကြီးရလို့ရှက်အင်းကြီးနဲ့စတိုင်ပေါင်းနေတဲ့ဝင့်ကြိုက်တယ် 1 month holiday ဒါရမယ်ဆိုရင်မလုပ်မလဲဟုတ်အိမ်မဲကွာယူရိုကီထွက်ချင်တယ်ယူရိုကိုတခြားမြောက်ဝင်သေးလို့ဆိုသူကဘသူ့ကိုပို့လို့လိုက်လဲဒါတော့ယောက်ျားလေးတိုင်းဒီတိတ်ပဲစိုက်တယ်ဆက်မှာဒီဘူရာပဲစိုက်တာပါလုံးမလိုက်လို့မရအောင်ရန်ကုန်မြို့ရဲ့အကြိုက်ဆုံးနေရာကိုအိတ်ခန်းလေးပဲကိုပြောအိတ်တန်အရှိရကုန်ပကိုလာညဘက်မြေပေါ်ကွာကြောင်ရွှေကုန်လို့ပြောလို့ရတယ်ဒါပေမဲ့ညဘက်တော့မဟုတ်ဘူးအာယုံဒါပေမဲ့တစ်ခေါက်တစ်ခေါက်အာယုံရောက်ဖို့ကတော်တော်ကြိုးစားတယ်မထဘူးလေအိမ်မထဲမှာအမြဲရအပြင်မှာမရအောင်အေးရမထကြိုက်ဆုံး movie ရွေးရအရင်ခတ်တယ်အကြိုက်ဆုံး movie တွေကအများကြီးအဲဒါပေမဲ့ဘယ်ချိန်မင်းမဖြေတာတော့ Godfather ကြိုက်တယ်လို့ဖြေတယ်ပေါ့နော် Godfather လည်းကြိုက်တယ်ဒါပေမဲ့ဘွားမှာပေါ့ခောက်ရီအများဆုံးပြန်ကြည့်ဖြစ်တာတော့ Forrest Gump အလုံးဝစံချိန်တင်တာကျွန်တော်ရဲ့ဘွားမှာခောက်20ကျမနေဘူးတင် Forrest Gump ကိုပြန်ကြည့်ရဆိုတော့ဒါပေမဲ့အကြိုက်ဆုံးလားဆိုလဲအဲ့လိုပြောလို့မရဘူးမဟုတ်ဆိုအချိန်တစ်ချိန်လုံးပြောင်းပြောင်းနေတယ်ဟီးရိုးသားဖြစ်ခွင့်ရမယ်ဆိုရင်ဘလို character မျိုးဖြစ်ချင်လဲ Catwoman or Wonder Woman Okay Batman ရဲ့ lifestyle ကိုကြိုက်တယ်ဗျာလူလက်ကလူဝေချိုင်းမှာလည်းသူနေဖြစ်တယ် Batman လို့ပဲပြောအကြိုက်ဆုံး celebrity crush Ryan Gosling ဒါပဲပြောမှာဒါပဲရှိအများကြိုက်ပါသေးတယ်သူက all time favorite ပြောပြလိုက်တော်တော်ကြိုက်ရတဲ့အမှာတော့ Scarlett Johansson ပါဘလို့စကားရင်းနဲ့စီယုံးခဲ့အဲကျွန်တော်မမိတယ်ကျွန်တော်ကတော့သူ့ကိုကိုဖွားရဲမွန်လာပါနဲ့ဆိုကြိုးခွင်းလေးပြစ်ပေးလိုက်အဲမှာသူ့ကသူအဲကြိုးခွင်းနဲ့ဝင်လာပြီးပါလာကိုမစီယုံးထားရဲဆိုတော့မဖြစ်တော့ဘူးပါစီယုံးခဲ့ပတ်စံကြည့်ရတယ်တင်းကြီးပတ်စံလိုက်ကြည့်ရတယ်โอเคအားလုံးတက်တာနော်ကျေးဇူးတင်ပါတယ် Thank you